တော့ကမလာဆုံးညံ့လို့ပြောရတယ်ကိုကော့ပရာပါနော်ရွှေရောင်မူဟောင်းနေရဲ့အဲ့တော့အိန္ဒိယယိုရင်ကန်နေကောင်တကယ်ဟိုက်ဖင်အဖင်ဆိုတော့အတောင်ရဲပုံမြင့်ရှားကောင်ရဲ့စာအုပ်ဒီမှာပူလာနောက်ရောဒီကောင်ကดูลาแล้วชินเนี่ยตัวตองนี่เพี้ยนมีเพี้ยนเนาะไมค์เนี่ยอีงงแงนี่อ่ะกองไม่กองอ่ะดิตองเพี้ยนน่ะตองเลยก้าวขึ้นเนาะลาตองมันนี่ก้าวลาโอเคอ่ะเดนนี่อ่ะไมค์จีซีก็တော့ดีโอเคนี่เนี่ยไลค์ဒီကပေါင်နေရကံတော့ဘေးနားရရှူရနော်အောက်ခင်ကအနီးအဲ့ဒါသူရဲ့ဒီရွှေရောင်နဲ့အပြာရောင်နဲ့ပို့ပို့အားကြောင့်ဘုရင်ဒီကောင်ကမ္ဘာအလားဆုံးငင်းတင်စားကြတော့နော်ကမ္ဘာဈေးအများဆုံးငင်းတော့မဟုတ်ဘူးကမ္ဘာအလားဆုံးငင်းဒီငင်းရဲ့အလားမူရဲ့လူကြီးမှာတော့ဦးမတီတော့ဘာလို့နာမည်ကြီးရဲ့ဟမ်ဒီကနေပါတီးရဲ့ဟမ်အော်ရေကူးရအောင်အဟက်ကားပြီးတော့တောင်မှဖြန့်ပြီးပြီးနေမိုက်ဆော်ရီလိုက်ဘာပါကြည့်ရေဒီကောင်။ဟုတ်ပါကြည့်ရေ။ဒီကောင်လည်းစာချုပ်။အော်ဒီတော့အစာချုပ်ပါလား။အစာချုပ်။ဟုတ်လား။ဘုဇောင်းဘာဖြစ်လို့မကြည့်။ဘုဇောင်းဘာလို့မကြည့်တာလဲမသိဘူး။အော်။ဒီရောက်လာတဲ့မင်းအောင်စာချုပ်နေတယ်။စာချုပ်တယ်။စာကျင်တယ်။ရောက်လာတဲ့မင်းအောင်။အော်ဒီတော့အစာချုပ်နေတယ်ကျင်တယ်။အော်။ဒီမှာတော့ကျင်ထားတာ။အဲ့ဒါအစာချုပ်ကတည့်ရချာတာနေတိုင်းလား။နေတဲ့ဟိုနေနေอ๋อนี่ไงจิอ๋อไอ้มาจ๋าตีชาเลยจิอ่ะสงสัยอ่ะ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 ไอ้มาจ๋าตีชาเลยจิอ่